မယောင်လည်းရဲ့လက်ရှိကူမင်းခီစင်နဲ့ပတ်သက်လို့နိုင်ငံရေးရှိမျိုးချစ်စုများကအစာမကြေဖြစ်နေကြပြီးပူတင်နဲ့တွေ့ခဲ့ရတဲ့ခီးစင်လိုလိုလားပုံမရဖြစ်နေတယ်လို့ဆိုရှယ်မီဒီယာများပေါ်မှာပြောဆိုများကိုကိုးကားပြီးအေယာဝတီသတင်းမှရေးသားထားပါတယ်။၎င်းတို့ဘက်ကရှမ်းမြောက်ဒေသအားလက်လွတ်လိုက်ရမှုအပေါ်တရုတ်မှတာဝန်အဖြစ်ရှိနေတယ်လို့ယူဆနေကြတာပါ။ရန်ကုန်မန်းလေးနဲ့နေပြည်တော်လိုမြို့ကြီးများမှာဆန္ဒပြပွဲများပြုလုပ်ခဲ့ကြပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီရောက်လာပြီးပြည်ပြင်းထန်ထန်သတိပေးပြီးနောက်မှာငြိမ်သက်သွားခဲ့ကြတာပါ။သို့တော့တရုတ်ရဲ့ရှာနှခွားနဲ့ဆက်ဆက်နေခြင်းကိုလည်းသဘောမတွေ့ဖြစ်လာနေပြီးနောက်တစ်ချောင်းကမင်းအောင်လှိုင်ရဲ့ဥဆောင်မှုအပေါ်မှာလည်းစိတ်ပြက်နေကြ၍ဖြစ်ပါတယ်။တရုတ်အနေနဲ့နိုင်ငံတွင်းအမေရိကန်ငြိမ်းချမ်းရေးလိုလားပါကအကြမ်းဖက်စစ်တပ်မှလူလူအားဘုံကျဲတိုက်ခိုက်နေခြင်းကိုရက်ဆိုင်အောင်ဖိအားပေးခြင်းလက်နက်ပံပိုးပေးနေတဲ့လုပ်ရက်ကိုစွန့်လွှတ်ခြင်းနဲ့၎င်းတို့ရဲ့ယက်တီယာယက်တီချောင်းကိုစဉ်စားတက်လာအောင်နားချပြီးငြိမ်းချမ်းစွာအာဏာလွှဲပြောင်းစေခြင်းမျိုးဖြစ်တာဖြစ်နိုင်ခြေရှိတယ်လို့ဩစတြေးလျရှိ Lowen Institute မှအရှိတောင်အာရှဆိုင်ရာသုတေသီအဗ်ဒူရာမန်ဂျေကော့ကဆိုတယ်လို့ VOA သတင်းမှာဖော်ပြထားပါတယ်။တရုတ်ဟာ၎င်းတို့အကျိုးစီးပွားကာကွယ်ဖို့အတွက်စစ်ကောင်းဆောင်များအာဏာစုပ်ကိုင်ထားနိုင်မှာဖြစ်မယ်လို့ယူဆနေစေဖြစ်ပါတယ်။ယခုခါဝါထင်းချုပ်နယ်မြေများရှိနယ်စပ်ဂိတ်တွေကိုပါပိတ်ဆို့နေတယ်လို့သတင်းများကဆိုပါတယ်။နောက်နေ့မှာအာဆီယံဥက္ကဋ္ဌဖြစ်လာမယ့်မလေးရှားအားတရုတ်ရဲ့လွှမ်းမိုးနေမှုကိုတွန်းဖက်ပြီးအာဆီယံအဖွဲ့အတွင်းမှာတော်လိုင်းအင်အားစုများရဲ့ပြောပိုင်ခွင့်ရှိလာဖို့ကြိုးပမ်းသွားရန်နဲ့စစ်ကောင်စီအားနိုင်ခွင့်ရထားရန်ကြိုးပမ်းနိုင်မဲ့အကွက်အခွင့်များကိုအမေရိကန်ငြိမ်းချမ်းရေးအင်စတီကျူရဲ့အစီရင်ခံစာမှာမိမောင်းထုတ်ပြလာခဲ့ပါတယ်။ဒီကနေ့မှာကနေဒါ၊ဗြိတိန်၊ EU မှာလေယာဉ်စီတင်သွင်းရမှာပတ်သက်နေတဲ့မြန်မာကုမ္ပဏီတွေကိုအရေးယူတန်းခတ်လာခဲ့ပါတယ်။အဆိုပါတန်းခတ်ခံရတဲ့ကုမ္ပဏီများမှာ Asia Sun Group, Swan Energy Company Limited, Myanwine Company, Rich Free Trading, Progress Technology Support, Kenryan Technology တို့ဖြစ်ပါတယ်။ယခုအခါအကြပ်ဖက်စစ်တပ်မှဘုံကျဲတိုက်ခိုက်မှုတွေကိုရခိုင်ကတည်းကခက်ဆိတ်ဆိတ်ပြုတ်လာနေပြီးပြိုးလွင်တဲ့ကီလိုမီတာ30กว่าမှာ TNL PDF ပူးပေါင်းတက်များနဲ့တိုက်ပွဲများပြင်းထန်စွာဖြစ်ပွားနေတယ်လို့သိရပါဗျ။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမုတ်ချအောင်ရမည်အာဏာသိမ်းစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့တယ်လို့ကုလသမဂ္ဂကိုယ်စားလှယ်ပြောဆိုလာတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကုလသမဂ္ဂကခန့်အပ်ထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဂျူလီယန်ဘီရှော့ဟာအာဏာသိမ်းစစ်ကောင်ဆောင်နဲ့တွေ့ဆုံဖြစ်ခဲ့တယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်။အော်တိုဘလ29ရက်နေ့ကကုလသမဂ္ဂအစည်းအဝေးတစ်ခုမှာသူကနေပြည်တော်ခီးစဉ်တွင်အာဏာသိမ်းစစ်ကောင်ဆောင်မရောက်နိုင်တဲ့တွေ့ဆုံခဲ့တဲ့အကြောင်းကိုတရားဝင်အသိပေးခဲ့တာဖြစ်ပါတယ်။နောက်ပြီးမြန်မာနိုင်ငံရေးအကြေတဲကိုဖြည့်ရှင်းရမှာဆက်ဆက်ပါဝင်တဲ့အဖွဲ့အစည်းတိုင်းနေနဲ့တစ်ဖက်ကတေချာပေါက်ရှုံးနေတော့မှတစ်ဖက်ကအနိုင်ရမယ်ဆိုတဲ့တွေးခေါ်ကိုခြံထားခဲ့ဖို့လိုတယ်လို့လည်းဘီရှော့ကသတိပေးခဲ့ပါတယ်။မြန်မာနိုင်ငံမှာ2022ခုနှစ်တုန်းကစစ်တပ်ကအာဏာသိမ်းပြီးဒေါ်ဆန်းစုကြည်ဦးဆောင်တဲ့ရသားဒီမိုကရေစီအစိုးရကိုဖယ်ရှားခဲ့ခြင်းကလေးကဆိုးရွားတဲ့နိုင်ငံရေးစီးရေးအကျယ်တဲတွေနဲ့ကြုံတွေ့နေရပါတယ်။ဩစတြေးလျနိုင်ငံသားရေးဝန်ကြီးဟောင်းဘီရှော့ဟာအေဗီလာမှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ရာထူးကိုလက်ခံယူခဲ့တာဖြစ်ပါတယ်။ဘီရှော့ကသူဟာထုတ်ပြန်ကြေညာခြင်းမရှိတဲ့နေပြည်တော်ခီးစဉ်တစ်ခုကိုတွားရောက်ခဲ့ပြီးမင်းအောင်လှိုင်နဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့အသေးစိတ်အကြောင်းအရာကိုတော့သူကထုတ်မပြောခဲ့ပါဘူး။အဲ့ဒီဆွေးနွေးမှုဘယ်အချိန်ကဖြစ်မြောက်ခဲ့သလဲဆိုတာကိုလည်းမသိရပါဘူး။ဒီလျှော့ကသူဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများဖြစ်တဲ့ EAO တို့ချို့နဲ့တွေ့ဆုံခဲ့တယ်လို့လည်းပြောကြားခဲ့ပြီးအစိုးရအဖွဲ့အသီးသီးနဲ့ထိတွေ့ဆက်ဆံမှုတွေမှာဗမာလိုက်မူဝါဒကိုလက်ကင်ပြုထားစေလို့ဆိုပါတယ်။သူမကမြမရေးပဋိပက္ခတွေနဲ့ပတ်သက်လို့ကွဲပြားတဲ့ရှုထောင့်ပေါင်းစုံကနေတည်နာလေထားမှသာထိရောက်တဲ့ဖြေရှင်းမှုတစ်ခုကိုဖော်ဆောင်ဖို့ဒေတာရွေးနဲ့နိုင်ငံတကာအားထုတ်မှုတွေမှာပိုပြီးထဲထဲဝင်ဝင်ဂျားဝင်ညီနိုင်ပေးနိုင်မယ်လို့ယုံကြည်ထားကြောင်းလဲဘီရှော့ကပြောပါတယ်။ဒါပေမဲ့မြန်မာနိုင်ငံရင်းနဲ့ဆက်နွယ်ပတ်သက်တူတိုင်းဟာတစ်ဖက်ကရှုံးမှတစ်ဖက်ကနိုင်မယ်ဆိုတဲ့အတွေ့အမြင်ကိုစွန့်ပယ်ထားဖို့လိုကြောင်းနိုင်ငံနဲ့မှာလက်နက်ကိုင်ပဋိပက္ခတွေဆက်လက်ကူးစက်နေသေး၍ပြည်သူလူထုအတွက်အမှန်တကယ်လိုအပ်တဲ့ဖြည့်ရှင်းမှုနည်းလမ်းတွေကိုရှာဖွေဖို့တိုးတက်မှုနှေးကွေးနေမှာဖြစ်ကြောင်းလဲအထူးကိုယ်စားလှယ်ကသတိပေးသွားခဲ့ပါတယ်။မြန်မာစစ်တပ်အားလေယာဉ်စီးနှက်စက္ကရာများပံ့ပိုးပေးနေတဲ့ကုမ္ပဏီ၅ခုကိုဗြိတိန်နိုင်ငံကပိတ်ဆို့အရေးယူလိုက်တဲ့သတင်းကိုဖော်ပြပေးပါမယ်။ပြည်ကမြန်မာစစ်တပ်အားလေးချောင်းအတွက်လောင်စာဆီနဲ့စက်ကရီယာများပံ့ပိုးပေးနေတဲ့အဖွဲ့အစည်းများကိုပြစ်မှတ်ထားပိတ်ဆို့အရေးယူလိုက်တယ်လို့အော်တိုဘာလ29ရက်နေ့ကကြေညာလိုက်ပါတယ်။အဆိုပါပိတ်ဆို့အရေးယူခံရတဲ့ကုမ္ပဏီတွေကတော့ Asia Sun Group Company Limited, Swan Energy Company Limited, Myanwine Company Limited, Rich Ray Trading Company Limited, Progress Technology Support Company Limited စတဲ့ကုမ္ပဏီ၅ခုကိုပိတ်ဆို့အရေးယူခဲ့ခြင်းဖြစ်ပါတယ်။နိုင်ငံတော်မှာဖြစ်ပွားနေတဲ့မြန်မာစစ်တပ်ရဲ့အရပ်ဆိုင်ရာအခြေခံအဆောက်အအုံများကိုလေကြောင်းတိုက်ခိုက်မှုတွေအပါအဝင်လူအခွင့်ရေးချိုးဖောက်မှုတွေဟာလက်ခံနိုင်ွယ်မရှိပါဘူး။က
အပြစ်မဲ့ရဲသားတွေအပေါ်ထိခိုက်ခြင်းဟာလည်းတီးခံနိုင်ပွဲမဟုတ်ပါဘူးလို့အင်ဒိုပစိဖိတ်ရေးရာဝန်ကြီးကက်သရင်ဝက်စ်ကပြောပါတယ်။2024ခုနှစ်ဩဂုတ်လအတွင်းမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအကြိမ်ကြီးအတွက်အများဆုံးမှတ်တမ်းတင်ခဲ့ပြီးရဲသားစုစုပေါင်းဓာတ်နဲ့ချီသေဆုံးခဲ့ရပါတယ်။ဒါကြောင့် UK ဟာမြန်မာစစ်တပ်စီတို့ပစ္စည်းကိရိယာများနဲ့လေကြောင်းလောင်စာများဖြန့်ဖြူးရောင်းချနေသူတွေကိုပိတ်မှတ်ထားတဲ့ပိတ်ဆို့အရေးယူမှုအစ်စ်တွေထုတ်ပြန်လိုက်ခြင်းပဲဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဖက်များဖြစ်တဲ့ EU နဲ့ကနေဒါနိုင်ငံနဲ့အတူစစ်တပ်ရဲ့ရန်ပုံငွေပစ္စည်းကိရိယာများနဲ့အရင်းအမြစ်များရယူသုံးဆွဲခွင့်ကိုပုံမိုကန့်သတ်လိုက်ခြင်းဖြစ်ပါတယ်လို့အင်ဒိုပစိဖိတ်ရေးရာဝန်ကြီးကဆိုပါတယ်။ယခုချမှတ်လိုက်တဲ့ပိတ်ဆို့မှုများကမြန်မာစစ်တပ်ပေါ်ဖိအားတိုးများစေမှာဖြစ်ပြီးမြန်မာပြည်သူပြည်သားများနဲ့၎င်းတို့မျှော်မှန်းထားတဲ့ငြိမ်းချမ်းသောဒီမိုကရေစီနာခဲ့အတွက်ဗြိတိန်ကကူညီထောက်ပံ့မှုများနဲ့အတူအခိုင်အမာယက်တင်နေစေဖြစ်ပါတယ်လို့အဆိုပါဝန်ကြီးကအသိပေးထားပါတယ်။ထို့ပြင်တာဝန်ခံမှုတရားမျှတမှုရှိရင်လည်းအကြမ်းဖက်မှုများအဆုံးသတ်ရန်ဗြိတိန်ကEU နဲ့ကနေဒါနိုင်ငံနဲ့အတူပူးတွဲတောင်းဆိုလိုက်တယ်လို့လည်းဖော်ပြထားပါဗျ။အခုတခါရုံးစီကြီးရဲစခန်းကိုဒရုန်းနဲ့တိုက်ခိုက်ခဲ့ရမှာလန်နာတိုင်းနဲ့အချုပ်ခန်းပျက်စီးသွားတဲ့အကြောင်းကိုလည်းဖော်ပြပေးပါမယ်။မန္တလေးတိုင်းတောင်သာမြို့နယ်ရုံးစီကြီးရွာနယ်မြေရဲစခန်းကိုဒရုန်းဖြင့်ဗုံးတိချတိုက်ခိုက်ရမှာလန်နာတိုင်းနဲ့အချုပ်ခန်းပျက်စီးခဲ့တယ်လို့မြင်းကြံ District Drone Strike MDDS မြင်းကြံခရိုင်ဒရုန်းတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပါဗျ။အော်တိုဘားလ28ရက်ညနေ4နာရီခန့်ကမိထီလာတောင်သာလမ်းပိုင်းရှိရုံးစီကြီးရွာနယ်မြေရဲစခန်းကိုကာဝေးပူပေါင်းတပ်တွေက Helicopter Drone 20နဲ့6ကီလိုဂရမ်အလေးချိန်ရှိဘုံးသီး၄ချိန်ကျဲချတိုက်ခိုက်ခဲ့ရမှာ၃ဝင်းစင်ဘူးကြီးတူဒူရဲဦးတူနဲ့ရဲတပ်သား2ဦးစုစုပေါင်း4ဦးထိခိုက်ဒဏ်ရာရရှိသွားတာလို့ကာဝေးရဲဘော်များကပြောဆိုထားတာပါထို့ပြင်ရုံးစီကြီးနယ်မြေရဲစခန်းရှိလက်နက်တိုင်းနဲ့အချုပ်ခန်းလေးထိခိုက်ပျက်စီးသွားတယ်လို့ဆိုပါတယ်နှလုံးကပြစ်မှတ်ကိုတေချာထိမှန်ပြီးတော့လက်နက်တိုင်းနဲ့အချုပ်ခန်းထားတဲ့အဆောင်ပွင့်ထွက်သွားတယ်လူထိခိုက်မှုကတော့အဲ့ဒီရဲစခန်းမှာလာနေတဲ့၃ဝင်းအဆင့်ဘူကြီးနဲ့တောင်သားဘက်ကနေအဲ့ဒီရုံးစီကြီးရဲစခန်းကိုတွဲဖက်ဖြစ်တာဝန်ယူထားတဲ့ဒူရဲဥတ္တရာကိုပြင်းထန်တရားရတယ်။ဘုံဒီကြလို့သူကအကြအာယုံတော့မရတော့ဘူး။နောက်ထပ်ရဲနှစ်ယောက်ကမျက်နှာမှာထိခိုက်ဒဏ်ရာရထားတယ်လို့မြင်းကြံ District Drone Strike MDDS မြင်းကြံခရိုင် Drone တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါဗျ။ရုံးစီကြီးရဲစခန်းရှိစေအုပ်စုကတောင်သားမိထီလာလမ်းပေါ်မှာဂိတ်ဖွင့်၍ဖြတ်တန်းသွားလာနေကြတဲ့ပြည်သူတွေကိုစစ်ဆေးငွေတောင်းလို့ရှိတယ်လို့ဒေသခံများထံကသိရပါဗျ။ဩဂုတ်လ10ရက်နေ့ကမြင်းကြံခရိုင်အထူးစစ်စီရေးစတင်ပြီးတဲ့နောက်မြင်းကြံနထိုးကြီးတောင်သာမြို့နယ်ရှိစစ်ကောင်စီစခန်းအများပြားတိုက်ခိုက်ခံခဲ့ရတာပါစစ်ကောင်စီကလည်းကြီးရွာအများပြားကိုလေးချောင်းတိုက်ခိုက်ခဲ့ရမှာပြည်သူများထိခိုက်သေဆုံးမှုရှိခဲ့ပါတယ်အော်တိုဘားလ28ရက်ညကလည်းနထိုးကြီးမြို့ပေါ်မှာစစ်ကောင်စီတကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်နထိုးကြီးမြို့တောင်ဘက်ကထနောင်းမယ်လေကြီးရွာနီးမှာရှိတဲ့တဲတလုံးပေါ်ကိုကျရောက်တာကြောင့်လင်းမယား2ဦးသေဆုံးခဲ့ရပါသေးတယ်